ဒီနေ့တော့ဘဘဈေးရောင်းလာတာအစောကြီးထွက်ဆောင်မနေ့ကညီမလေးမက်လက်ရည်ဝင်းရမမရဲ့ပတ်စံလေး3000ဘဘကိုလူးပေးပါဆိုလို့အာဒီနေ့အစောကြီးဘဘဈေးရောင်းလာတာကိုထွက်ဆောင်နေတာပါဒီနေ့ကကျမအလူလေးသွားเสียစီလို့ဘဘနဲ့မတွေ့မှာဆိုလို့ညိုက်သွားမှာဆိုလို့နာမလက်ယူဝင်းနဲ့သမီးနဲ့တစ်တော်မခင်နဲ့ညီမလေးကအမနီရတော့ပတ်စံ3000ဘောပါဘူးပေးပါဆိုတော့အာဘူးပေးတာသမီးကဒီနေ့ခီးသွားတယ်ပြီးတော့ဘောပါနဲ့မတွေ့မှာဆိုညာကြီးတော့မလားစောကြီးထွက်ဆောင်အာသာလူသာလူသာလူဘုံကြီးပါစေသက်ရှိပါစေအန္တရာယ်မျိုးကြီးဝင်းပါစေလူတန်းကတော့လာငယ်သမီးတွေဒီနေ့ဒီကွာသာကြီးစမ်းမချမ်းလာပြီလူပြင်းစန္ဒကြီးဒီလုံးတော့ပြေးကြပสาวสาวนะอืมได้มั้ยสาวอืมได้ไม่เดี๋ยวครับอันนี้ต้องกวยခုနေ့ကတော့ဘဘဈေးကပြန်လာဈေးရောက်ပြီပြန်လာမှမီးလိုက်လို့အရင်ထိလိုက်လာနေကင်ကလည်းပူတာနဲ့မထွက်ဖြစ်ဘူးအခုညနေနေဆောင်ကမှလာလိုက်တာပါအခုတော့အပအဲ့တော့အရင်ရောက်နေအပကမနေ့ဖန်ကဈေးရောက်မှုအတွက်ပြင်ဆင်နေရခုလာထွေးတော့ခင်းနိုင်မန္တလေးက3000နောက်မိုးတက်ဆိုတဲ့ဒီမလေးက5000နဲ့အပတို့ဆူဆူပဲပါဆိုတော့အဲဇာတို့ဇာတို့ဇာတို့ဘုန်းကြီးဇာတိသက်ရှိပါပြီအန္တရာယ်မျိုး96ပါးလို့လို့ဒီနေ့ဒီပြားဇာတိလောက်ကိုက်စည်းဝါးတွေတိုးတဲ့အောင်မြင်ပါစေဒီနေ့တရားကိုတွေ့တိုးတဲ့ပြီးတော့လုံးမရှိကြပါလို့ပွင့်လန်းနိုင်ကြပါစေမျိုးလှူဒန်းပေးတဲ့အလူရှင်တယောက်ချင်းစီတိုင်းလဲအာနိဗ္ဗာန်မရခင်ဆက်ကြတန်တရာဘဝတစ်ချောင်းလုံးမှာဒုက္ခဆိုတဲ့စကားကိုမသိမမြင်မကြတဲ့မကြရတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေ။ကိုညတာသမီးများအားလုံးစိတ်ချမ်းသာခြင်းကိုကြံ့မာခြင်းနဲ့ပြည့်စုံကြပါစေရှင်။